င်္ဂလာပါခင်ဗျာ Washington DC မြို့တော် VOA American တန်ကနေ2024ခုနှစ်နိုဝင်ဘာလ18ရက်အင်္ဂါနေ့ညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00နာရီကနေ 9:00 နာရီခွဲအထိတိုက်ရိုက်ထုတ်လွှင့်နေပါပြီ American နိုင်ငံသားရဲ့ဝန်ကြီးဌာနရဲ့ email စနစ်ထဲကို hackers တွေထိုးဖောက်ဝင်ရောက်ခဲ့ပေမဲ့လှုပ်ဝက်ချက်တွေကိုထိခိုက်မှုမရှိဘူးလို့ပြောပါတယ်ဟောင်ကောင်မှာဆန္ဒပြသူတွေရဲ့တပိတ်စခန်းတွေကိုအာဏာပိုင်တွေကဒီကနေ့စတင်ဖယ်ရှားနေကြပါပြီဆန္ဒပြကန့်ကွက်မှုတွေကြုံနေရတဲ့မြန်မာနိုင်ငံအမျိုးသားပညာရေးဥပဒေနဲ့ပတ်သက်လို့ပညာရေးဦးစီးဌာနတာဝန်ရှိသူတွေဒီကနေ့ရန်ကုန်မြို့မှာတုံ့ပြန်ဖြေရှင်းကြပါတယ်ဥပမာဆိုနောက်ဆုံးရနိုင်ငံတကာတွေကိုတင်ပြပေးပါမယ်အမေရိကန်နိုင်ငံသားဌာနရဲ့လျှို့ဝှက်မဟုတ်တဲ့ email စနစ်ကိုမကြသေးခင်သတင်းပတ်တွေအတွင်းချိုးဖောက်ခံရပေမဲ့လျှို့ဝှက် email စနစ်ကိုတော့ထိခိုက်မှုမရှိဘူးလို့နိုင်ငံသားဌာနသတင်းပြန်ကြားရေးအရာရှိ Jeff Rothkey ကတနင်္လာနေ့မှာပြောပါတယ်ချိုးဖောက်ခံရတဲ့ email စနစ်ကိုလူညုံရေးပို့တိုးတက်အောင်လုပ်ဖို့ပိတ်ထားလိုက်ပေမဲ့မကြခင်မှာပြန်အသုံးပြုလို့ရဖို့ခံမှန်းထားတယ်လို့လည်းဆိုပါတယ်သမရအီဗီတော်က email စနစ်ကိုချိုးဖောက်ခံရတဲ့အချိန်ကာလလောက်အတွင်းမှာပဲနိုင်ငံသားဌာနရဲ့ email စနစ်ကိုတိုက်ခိုက်ခံရတာပါအဲ့ဒီဖြစ်ရပ်ကိုစုံစမ်းစစ်ဆေးနေပြီလို့ Rothkey ကပြောပေမဲ့တိုက်ခိုက်မှုဟာအမေရိကန်နိုင်ငံတွင်းကလားအပြင်ကလာတာလားဆိုတာအသေးချာစမ်းစစ်ပြီးမပြီးဆိုတာကိုတော့သူကမပြောတော့ပါဘူးတိုက်ခိုက်ခံရပြီးတဲ့နောက် email စနစ်ကိုပြုပြင်ထိန်းသိမ်းနေတဲ့အတွက်ဝန်ထမ်းတွေအနေနဲ့အများသော website တွေကိုဝန်ထမ်းအပါအဝင် internet အသုံးပြုတာတွေပေါ်ထိခိုက်မှုရှိနေတယ်လို့လည်း Rothkey ကရှင်းပြပါတယ်။ American သမ္မတအင်ဘူရောဝန်ထမ်းရေးရာစီမံခန့်ခွဲမှုအဖွဲ့ OPM တို့ရဲ့ email စနစ်တွေကိုမကြသေးခင်လတွေတွင်ချိုးဖောက်ခံရပြီး American support လုပ်ငန်းဌာနနဲ့အမျိုးသားသမုဒ္ဒရာနဲ့ဘဝဉ္ဇဉ်လေလူဆိုင်ရာဌာနတို့ရဲ့ email စနစ်တွေကိုပြီးခဲ့တဲ့သတင်းပတ်ကပဲချိုးဖောက်ခံရပြီးတဲ့နောက်အခုတခါနိုင်ငံသားရေးဌာနမှာကြုံရတာပါစစ်ဖက်ရဲ့ email စနစ်တခုမှတော့ချိုးပေါက်ခံရတာမရှိသေးဘူးလို့ပန်ဒဂွန်စစ်ဌာနချုပ်ပြောခွင့်ရကပြောပါတယ်။ဟောင်ကောင်မှာဆန္ဒပြနေသူတွေကစက်တင်ဘာလကတည်းကနေရာယူထားတဲ့နေရာတစ်ခုရဲ့ဒစီတစ်ပိုင်းကိုအာဏာပိုင်တွေစပြီးရှင်းလင်းနေပါတယ်။စီးပွားရေးဗဟိုဒေသကအစိုးရရုံးချုပ်အနာ Admiralty အရက်မှာလမ်းပေါ်ကဒါစီတွေကိုတာဝန်ရှိသူတွေကဒီကနေ့အစောပိုင်းမှာရှင်းလင်းတာတွေ့ရပါတယ်။ဆန္ဒပြသူတွေဘက်ကတာစီဟန်တာမရှိပဲတချို့ကသူတို့ရဲ့ဒဲတွေပစ္စည်းတွေကိုယူပြီးရဲတပ်ဖွဲ့ခြံသွားတဲ့အနာကနေရာစီရွှေ့သွားကြပါတယ်။အခုနေရာနဲ့ Admiralty အရက်စိတ်ကန်းတဲ့တစ်ဖက်မုံခော့ခရိုင်နေရာတွေကိုရှင်းလင်းဖို့ဟောင်ကောင်တရားရုံးတစ်ခုကပြီးခဲ့တဲ့သတင်းပတ်မှာဆန္ဒပြသူတွေကိုအမိန့်ထုတ်ထားတာပါ။ဟောင်ကောင်တရုတ်တက္ကသိုလ်ကမကြသေးခင်ကကောက်ယူတဲ့လူလူစစ်တမ်းတစ်ခုမှာဆန္ဒပြပွဲတွေကိုအဆုံးသတ်တင်ပြီလို့အများစုကပြောထားတာထွက်လာပြီးတဲ့နောက်အခုလိုရှင်းလင်းတာလည်းဖြစ်ပါတယ်။စစ်တမ်းမှာပါတဲ့လူတစ်ထောင်ကျော်ထဲမှာ43ရာခိုင်နှုန်းကဆန္ဒပြပွဲကိုစန့်ကျင်ပြီး34ရာခိုင်နှုန်းကထောက်ခံပါတယ်။ဒါပေမဲ့လည်း69ရာခိုင်နှုန်းကတော့ဆန္ဒပြသူတွေအိမ်ပြန်သင့်ပြီလို့ပြောကြပါတယ်။ဟောင်ကောင်မှာ2019ခုနှစ်ကျရင်ကျင်းပမဲ့အုပ်ချုပ်ရေးမှုရွေးကောက်ပွဲတွေကိုအပြည့်အဝဒီမိုကရေစီနီးကျကျင်းပဖို့ဆန္ဒပြသူတွေကတောင်းဆိုနေတာပါခင်ဗျာအမျိုးသားပညာရေးဥပဒေပြင်ဆင်ရေးကိစ္စအလွတ်တော်ကိုပြန်တင်သွင်းပြီးမှပြင်လို့ရမှာဖြစ်တယ်လို့အချိန်ယူရေးဆွဲထားတဲ့ဥပဒေဖြစ်ပါတယ်လို့တာဝန်ရှိသူတွေနဲ့ပညာရှင်တွေကပြောပါတယ်အမျိုးသားပညာရေးဥပဒေကိုလုံးဝပတ်စီသေးချာပြည်ရပတ်စီပါတခြားဒါသေးချာသူပြောချင်ပါတယ်ဘာလို့ဒါကိုတို့ရန်ကုန်ပညာရေးတက္ကသိုလ်အရှေ့ပိုင်းတက္ကသိုလ်အနောက်ပိုင်းတက္ကသိုလ်အစရှိတဲ့တက္ကသိုလ်အသီးသီးကဗမောက္ခချုပ်တွေနဲ့အစိမ့်မြင့်ပညာဦးစီးဌာနကတာဝန်ရှိသူတွေရန်ကုန်အစိမ့်မြင့်ပညာဦးစီးဌာနမှာဒီကနေ့စုဝေးပြီးသတင်းစာရှင်းလင်းပွဲတက်ကျင်းပပြီးတော့အဲ့လိုပြောလိုက်တာပါသူတို့တွေအားလုံးရေးဆွဲထားတဲ့ဒီအမျိုးသားပညာရေးဥပဒေမှာကျောင်းသားတွေစန့်ကျင်တဲ့ဗဟိုချုပ်ကင်မှုစနစ်ဆိုတာမျိုးနဲ့ထိန်းချုပ်မထားဘူးလို့လည်းပြောပါတယ်အခုဆန္ဒပြကျောင်းသားတွေနဲ့အတူ NNER လို့ခေါ်တဲ့မြန်မာနိုင်ငံပညာရေးစနစ်ပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက်ကရော88မျိုးဆက်ကျောင်းသားအဖွဲ့တွေကပါပူးပေါင်းလာတာနဲ့ပတ်သက်လို့လည်းတာဝန်ရှိသူတွေကတဦးချင်းဖြစ်စေအဖွဲ့လိုက်ဖြစ်စေလာရောက်ဆွေးနွေးညှိနှိုင်းနိုင်တယ်လို့ပြောသွားပါတယ်။ပညာရှင်တွေ၊နယ်ပယ်အသီးသီးကပေါမောက္ခတွေ၊ဆရာဆရာမတွေအပြင်နိုင်ငံတကာစံနှုန်းတွေနဲ့ပါချိန်ထိုးပြီးရေးဆွဲထားတဲ့ဒီအမျိုးသားပညာရေးဥပဒေဟာအချိန်နဲ့အားလုံးနဲ့အဆင်ပြေအောင်ရေးဆွဲထားတာဖြစ်တယ်လို့လည်းဆိုပါတယ်။ဥပဒေကိုပြင်ဆင်ပေးဖို့တောင်းဆိုနေတဲ့ဆန္ဒပြကျောင်းသားတွေကတော့အစိုးရအနေနဲ့ရပောင်း60အတွင်းဥပဒေကိုပြင်မပေးဘူးဆိုရင်နိုင်ငံလုံးဆိုင်ရာဆန္ဒပြတောင်းဆိုပွဲတွေလုပ်သွားမယ်လို့လေးရကြဆန္ဒပြပွဲရဲ့နောက်ဆုံးနေ့တနင်္လာနေ့မှာပြောထားပါတယ်ခင်ဗျာအိန္ဒိယနဲ့ဩစတြေးလျနှစ်နိုင်ငံကြားလူမျိုးရေးနဲ့စီးပွားရေးဆိုင်ရာဆက်ဆံရေးတို့ရဲ့အရေးကြီးပုံကိုဩစတြေးလျလွှတ်တော်မှာတမိုင်းဝင်ပြောကြားတဲ့မင်ကွန်းနဲ့အိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီကထည့်သွင်းပြောကြားသွားပါတယ်ဒေသတွင်းငင်းချင်းရင်းနဲ့ဒီရင်ရေးအကြံဖက်ဝါဒတိုက်ဖြတ်ရေးတို့အတွက်နှစ်နိုင်ငံဆက်ဆံရေးအရေးကြီးတယ်ဆိုတာကိုကင်မရာမျိုးတော်ကလွှတ်တော်မှာမစ္စတာမိုဒီကအထူးပြောဆိုပါတယ်။သူ့နိုင်ငံလူဦးရေတန်ပေါင်း1200ကျော်လို့ကျော်ဝချမ်းသာရေးသူ့ရဲ့ဂျိုးပန်းအားထုတ်မှုတွေဟာအစိုးရဝါဒကြောင့်ထိခိုက်ပျက်စီးနိုင်ပြီးလူမျိုးရေးဆိုင်ရာကိစ္စရပ်တွေမှာအိန္ဒိယနိုင်ငံနဲ့အတူလက်တွဲလှုပ်ဆောင်ဖို့ဩစတြေးလျကိုသူကတိုက်တွန်းသွားပါတယ်။
ဒါအပြင်ကုန်သွယ်ကူးသန်းရောင်းဝယ်ရေးမှာအော်စတြေးလျဟာအိန္ဒိယအတွက်အထူးအရေးပါတဲ့နိုင်ငံဖြစ်တယ်လို့လည်းသူကဆိုပါတယ်။အိန္ဒိယနိုင်ငံစီယူရေနီယံရောင်းချတာကိုနှစ်ပေါင်းများစွာပိတ်ပင်ကန့်သတ်ထားတဲ့အော်စတြေးလျနိုင်ငံကမကြသေးခင်ကပဲအရာကိုရုပ်သိမ်းလိုက်ပြီးတဲ့နောက်နျူကလ িয়ার စွမ်းအင်အတွက်အော်စတြေးလျယူရေနီယံတွေတင်သွင်းဖို့မစ္စတာမိုဒီအစိုးရကကြိုးစားနေပါတယ်။ဝန်ကြီးချုပ်မိုဒီဟာ28နှစ်အတွင်းအော်စတြေးလျနိုင်ငံစီသွားရောက်တဲ့ပထမဆုံးအိန္ဒိယခေါင်းဆောင်ဖြစ်တယ်လို့အော်စတြေးလျလွှတ်တော်မှာမင်ခွန်းပြောတယ်ပထမဆုံးအိန္ဒိယခေါင်းဆောင်လည်းဖြစ်ပါတယ်။ဒီဒီနဲ့နယ်သာလန်နိုင်ငံတွေမှာကြိုက်ငှက်တုတ်ဂွေယောဂနောက်ထပ်ဖြစ်ပွားတာတွေရှိပြီးတဲ့နောက်ယောဂမပြန့်ပွားအောင်ထိန်းချုပ်ဖို့အတွက်ကြိုတင်ကာကွယ်ရေးလှုပ်ဆောင်ချက်တွေကိုဥရောပကော်မရှင်ကချမှတ်လိုက်ပါတယ်။လှုပ်ဆောင်ချက်တွေထဲမှာယောဂကူးစက်ခံထားရတဲ့တရိတ်ဆန်တွေအကုန်လုံးကိုတတ်တာ၊ယောဂဖြစ်နေတဲ့ဒေသတွေကကြိုက်ငှက်မွေးမြူရေးထုတ်ကုန်တွေရောင်းချတာကိုပိတ်ပင်ကန့်သတ်တာတွေပါဝင်ပါတယ်။အင်မတန်ကိုကူးစက်လွယ်တဲ့ H5N8 အမျိုးအစားကြိုက်ငှက်တုတ်ဂွေယောဂကိုနယ်သာလန်နိုင်ငံကမွေးမြူရေးခြံတစ်ခုမှာတွေ့ရတယ်လို့နယ်သာလန်အစိုးရကပြောပါတယ်။ဒီဒီနိုင်ငံမှာလည်းအရှေ့ယော့ရှဲအရက်မှာဘဲကြံတစ်ခုမှာယောဂဖြစ်တယ်လို့ပြည်ထောင်တာဝန်ရှိသူတွေကပြောပြီးနယ်သာလန်ကယောဂပိုးနဲ့ထပ်တူကြွယ်ရှိတယ်လို့ဥရောပကော်မရှင်ကပြောပါတယ်။အခုဖြစ်ရတွေဟာဂျာမနီနိုင်ငံမှာမကြခင်တုန်းကဖြစ်တဲ့ကြက်ငှက်တုတ်ဂွေယောဂနဲ့ဆက်ဆက်နေနိုင်တယ်လို့ဥရောပသမဂ္ဂ EU တာဝန်ရှိသူတွေကပြောပါတယ်။ H5N8 အမျိုးအစားကြက်ငှက်တုတ်ဂွေယောဂဟာလူကိုကူးစက်နိုင်ပေမဲ့ H5N1 အမျိုးအစားလိုမျိုးလူကိုကူးစက်တာတော့မရှိဘူးသေးပါဘူး။H5N1 အမျိုးအစားကြက်ငှက်တုတ်ဂွေယောဂါဟာ2003ခုနှစ်တုန်းကအာရှနဲ့အရှေ့လယ်ပိုင်းဒေသတွေမှာအများအားဖြင့်ကူးစက်ဖြစ်ပွားတာကြောင့်လူ400သေဆုံးပြီးကမ္ဘာတဝန်းအထိတ်တလန့်ဖြစ်ခဲ့ရပါတယ်ခင်ဗျာ။အရှေ့လယ်ပိုင်းဒေသဂျေရုဆလင်မြို့မှာရှိတဲ့ဂျူးဘုရားရှစ်ခိုးကျောင်းကိုပါလက်စတိုင်းလူဝဲဘွား2ဦးကတိုက်ခိုက်လို့ဘုရားကျောင်းလာသူ4ဦးသေဆုံးပြီးနောက်ထပ်6ဦးဒဏ်ရာရသွားပါတယ်။တိုက်ခဲ့သူတွေကပစိန်တွေတနတ်တွေကင်လာပြီးမြို့ရဲ့ Harnoff အရက်မှာမနခင်ဝပြုစူတောင်းချိန်တွင်တိုက်ခိုက်တာလို့ရဲဌာနပြောခွင့်ရလူဘဆမ်မီကပြောပါတယ်။တိုက်ခိုက်သူတွေဟာဂျန်ဖက်သမားတွေလို့ Mr. Samri ကပြောသွားပြီးသူတို့ကိုရဲကပစ်တက်လိုက်တယ်လို့ဆိုပါတယ်။ Israel ဝန်ကြီးချုပ် Benjamin Netanyahu ကတော့ဒါဟာ Hamas စစ်သွေးကြောအဖွဲ့နဲ့ Palestine သမ္မတ Mahmoud Abbas ရဲ့သွေးထိုးလှုံ့ဆော်မှုကြောင့်ဖြစ်တယ်လို့ပြောပြီးနိုင်ငံတကာကလည်းမသိကြိုးကြုံပြုနေတယ်လို့ဆိုပါတယ်။ဒီတိုက်ခိုက်မှုကို Israel ဘက်ကလက်တုံ့ပြန်မယ်လို့ Mr. Netanyahu ကကြေညာသွားပါတယ်။ပါလက်စတိုင်းသမ္မတအဘတ်စ်ကလည်းတိတ်မကြခင်မှာပဲကြေညာချက်တစ်စောင်ထုတ်ပြီးဒီတိုက်ခိုက်မှုကိုဘသူပဲလုပ်လို့အရက်သားတွေကိုပြစ်မှတ်ထားတိုက်ခိုက်တာကိုရှုတ်ချသွားပါတယ်။အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဂျွန်ကယ်ရီကလည်းမစ္စတာနေတန်ယာဟုကိုဖုံးဆက်ပြီးဝန်ထမ်းစကားပြောပါတယ်။ဒီတိုက်ခိုက်မှုဟာဂျမ်ဖက်လုပ်ရဆစ်ဆစ်ဖြစ်တယ်လို့လန်ဒန်မြို့တော်မှာသတင်းတောက်တွေကိုမစ္စတာကယ်ရီကပြောသွားပါတယ်။အာဖဂန်နစ္စတန်နိုင်ငံကာဘူးမြို့တော်ကအပြည်ပအဖွဲ့အစည်းတွေရှိတဲ့နေရာတစ်ခုကိုအထက်ကဘုံခွဲတိုက်ခိုက်တာကြောင့်လူမျိုးရေးဝန်ထမ်း2ဦးထက်မနည်းသေဆုံးသွားတယ်လို့အာဖဂန်တာဝန်ရှိသူတွေကပြောပါတယ်။ဖောက်ခွဲပစ္စည်းတွေအပြစ်တင်လာတဲ့ထရက်ကောင်းငယ်တစ်စင်းဟာကာဘူးမြို့တော်ပူလ်အီချာခီခဲမှာရှိတဲ့ပြည်ပအခြေစိုက်နေရာတစ်ခုကိုဝင်တိုက်ပြီးတော့ဖောက်ခွဲလိုက်တာလို့ပြည်ထောင်ဝန်ကြီးဌာနပြောခွင့်ရသူကပြောပါတယ်။ဖောက်ခွဲမှုကြောင့်ကီလိုမီတာပေါင်းများစွာအကွာမှာရှိတဲ့ကာဘူးမြို့တော်တန်တပန်ရပ်ကွက်မှာဗရင်ပေါက်တွေကွဲကုန်သလိုမိဂိုလုံကြီးလည်းထွက်လာပါတယ်။တက်ခတ်မှုကိုသူတို့လုပ်တာလို့ဒါလီဘန်တွေကကြေညာပါတယ်။ဖောက်ခွဲတက်ခတ်ခံရတဲ့နေရာမှာပြည်ပကုမ္ပဏီတွေသာမကနိုင်ငံတကာစစ်အခြေစိုက်စခန်းတွေလည်းရှိပါတယ်။အာဖဂန်အစိုးရထောက်လှမ်းရေးဌာနကွဲတခုလည်းအနီးအနားမှာရှိပါတယ်။အာဖဂန်နစ္စတန်မှာနိုင်ငံတကာတပ်ဖွဲ့အစီအတွက်ရော့ကျသွားတာနဲ့အမျှပြည်ပတပ်ဖွဲ့တွေအာဖဂန်အစိုးရတာဝန်ရှိသူတွေနဲ့လုံခြုံရေးတပ်ဖွဲ့တွေကိုပစ်မှတ်ထားပြီးဘုံခွဲတိုက်ခိုက်တာတွေပိုတိုးလာတယ်လို့လေလာသူတွေကပြောပါတယ်။တနင်္ဂနွေနေ့တုန်းကလည်းကဘူးမျိုးတော်ကလွှတ်တော်နာမှာကားရန်နဲ့သွားတဲ့လွှတ်တော်အမတ်ရှုခရီးယာဘာရက်ဇိုင်ကိုအသေးခံဘုံခွဲတိုက်ခတ်ပြီးမဲ့သူဘာမှမဖြစ်ပဲအရက်သား၃ဦးသေဆုံးသွားပါတယ်။အမေရိကန်ပြည်တော်စုကအီရီရေကန်ကြီးရဲ့ပတ်ဝန်းကျင်အရက်တွေမှာဒီကနေ့နှင်းတူကြီးကြပါတယ်။ဆောင်ရသည်မကြခင်တလကျော်လူသေးတဲ့အချိန်မှာဘာဖလိုနဲ့ဆာရာကုစ်မြောက်ပိုင်းတက်ကျူဒေတာဒွန်ဘိုဒူးနဲ့နေ့လယ်ပိုင်းအထိနှင်းတူနှစ်ပေကျော်အထိကျနိုင်တယ်လို့အမျိုးသားမိုးလေဝသဌာနကသတိပေးထားပါတယ်။တနာယီကိုနှင်းတူ၅လက်မအထိကျနိုင်ပြီးလေတိုက်နှုန်းကတနာယီ45မိုင်နှုန်းအထိရှိနိုင်တာကြောင့်ဝေပြေလမ်းမကြီးတို့ရဲ့လမ်းမိုင်းတွေတလျှောက်မှာသွာလာလို့မရနိုင်လောက်တဲ့အထိဖြစ်နိုင်တယ်လို့မိုးလေဝသခန့်မှန်းသူတွေကပြောပါတယ်။နှင်းတူအန်ဒရီဂျုံရောင်းမဲမျိုးတွေမှာနှင်းရှင်းတဲ့ကားတွေနဲ့စားတွေကိုတာဝန်ရှိသူတွေကပြင်ဆင်ထားတယ်လို့ဒီကနေ့အကြောင်းတွေပိတ်မယ်မပိတ်ဘူးဆိုတာဆုံးဖြတ်ဖို့အကြောင်းအချို့ရေးအဖွဲ့တွေစောင့်ကြည့်နေကြပါတယ်။မီရှိဂန်ကန်ကြီးရဲ့ပတ်ဝန်းကျင်မှာဒီကနေ့နှင်းတူ6လက်မကနေ16လက်မထိကျနိုင်တယ်လို့ဆူပရီယာကန်ကြီးတစ်ယောက်မှာတော့၄လက်မကနေ17လက်မထိကျနိုင်တယ်လို့အမျိုးသားမိုးလေဝသဌာနကပြောပါတယ်။အင်ဒီယားနားနဲ့အိုဟိုပြည်နယ်တွေကတချို့ဒေသတွေမှာတနင်္လာနေ့ကအေးခဲလာတဲ့ရာသီဥတုကြောင့်နှင်းတွေကြမီးတွေပြတ်ပြီးအကြောင်းတွေကိုပိတ်ရတာနှောက်နေရတွေနဲ့ကြုံရပါတယ်။တောင်ပိုင်းမှာဆိုရင်အလဘားမားပြည်နယ်တစ်ယောက်မုန်တိုင်းကျပြီးတဲ့နောက်အပူချိန်ကျဆင်းပြီးအပျက်စီးတွေရှိခဲ့တယ်လို့နယူးမက္ကဆီကိုပြည်နယ်ကဒေသတွေမှာလည်းစံချိန်တင်အပူချိန်ကျဆင်းသွားပါတယ်ခင်ဗျာ။ဟုတ်ဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပါမယ်။
IS Islam စစ်သွေးကြောအဖွဲ့တမှုတွေဟာဆီးရီးယားနိုင်ငံအရှေ့မြောက်ပိုင်းကနေမျိုးတွေကိုတင်ပိုက်ဖို့ကြိုးစားရင်းဒေသခံတွေအပေါ်စစ်ရာဇဝတ်မှုတွေနဲ့လူသားမဆန်တဲ့ရာဇဝတ်မှုတွေကိုကျူးလွန်ကြတဲ့အကြောင်းကုလသမဂ္ဂစုံစမ်းစစ်ဆေးသူတွေကပြောပါတယ်။ပြီးခဲ့တဲ့ဂျပန်တွင်ဂျနီဗာမှာထုတ်ပြန်လိုက်တဲ့အစည်းအဝေးထဲမှာ IS အစွန်ရောက်အဖွဲ့တမှုတွေကလူမြင်ကွင်းမှာအများပြည်သူကြောက်လန့်အောင်ရည်ရွယ်ပြီးရက်စက်တဲ့တပ်ဖြတ်မှုတွေကျူးလွန်တယ်လို့ဖော်ပြပါတယ်။ VOA သတင်းတော့ဇလဆာဟုတ်ရဲ့သတင်းလွှာကိုမန္နနာချမ်းကပြောပြပါမယ်ခင်ဗျာ။IS စစ်သွေးကြွတွေရဲ့ရက်ဆက်ကြမ်းကြုတ်တဲ့လောက်ရက်တွေကိုကြောက်လို့အိမ်နီးချင်းတူရကီနိုင်ငံထဲကိုလူနှစ်သိန်းနီးပါးထွက်ပြေးခဲ့ကြပါတယ်။ကုလသမဂ္ဂရဲ့စုံစမ်းစစ်ဆေးမှုမှာတော့ထိတ်လန့်ကြောက်ရွံ့စရာအကြောင်းရင်းကနေရှိနေတာကိုတွေ့ရှိခဲ့တာပါ။ The Commission paints a devastating picture of civilian life. ဆီးရီးယားအရှေ့မြောက်ပိုင်း ISIS ထိန်းချုပ်နယ်မြေတွေအတွင်းဆိုးရွားလာတဲ့အခြေအနေတွေအောက်နေထိုင်ကြရတဲ့အရာသားတွေရဲ့ဘဝကို Commission ကပုံဖော်ထားပါတယ်။ကွန်မြတ်တာကိုင်ငါတွေဖြတ်တောက်ခံရတာလူပုံအလယ်မှာရိုက်နှက်တာတွေဟာပုံမှန်လိုလိုရှိနေပါတယ်ဆလိတ်တောက်တာအမျိုးသမီးနဲ့အမျိုးသားစကားပြောတာအသေးအဖွဲခိုးတာမျိုးကိုတောင်အပြင်းထန်ပစ်ပေးတတ်ပါတယ်အများမြင်နိုင်တဲ့နေရာတွေမှာကားစင်တင်ထားတဲ့အလောင်းတွေခေါင်းပြတ်တွေကိုချိတ်ဆွဲထားတာတွေကိုတွေ့ခဲ့ရတယ်လို့လည်းမျက်မြင်တွေ့သူတွေကပြောပါတယ်လူမြင်ကွင်းမှာကွန်မြတ်တာတွေကိုကလေးတွေချိဖို့မိဘတွေကိုဖိအားပေးတာစစ်သွေးကြွအဖြစ်အတင်းကျပ်သိမ်းသွင်းတာတွေအလုံးဟာကုလသမဂ္ဂရဲ့ကလေးတငယ်ခွင့်ရေးဆိုင်ရာဗိဒိညင်ကိုချိုးဖောက်နေတာပါ I personally interviewed ဒုက္ခသည်စခန်းကကလေးတယောက်ကိုကျွန်တော်ကိုယ်တိုင်အင်တာဗျူးလုပ်ခဲ့ပါတယ်သူကိုယ်တိုင်အဖမ်းခံခဲ့ရတယ်လို့သူတငယ်ချင်းတွေဆိုရင်လက်ချောင်းတွေအဖျက်ခံခဲ့ရပါတယ်လူသားတို့ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေအတွက် IS စစ်သွေးကြွတပ်မှုတွေမှာတာဝန်ရှိတယ်လို့ကုလသမဂ္ဂစုံစမ်းသူတွေကတွေ့ရှိခဲ့ရုံသာမကဒီထဲကတချို့ဟာလည်းနိုင်ငံသားတွေဖြစ်နေတာကိုပါတွေ့ရှိခဲ့တာပါ Some of the leaders or those close to the top leadership are foreigners.တချို့ခေါင်းဆောင်တွေခေါင်းဆောင်ပိုင်းနဲ့နှီးဆက်သူတွေဟာနိုင်ငံသားတွေပါသူတို့ပဲထိန်းချုပ်နေတာကြောင့်သက်ဆိုင်ရာတိုင်းပြည်တွေအနေနဲ့အချိန်မနှောင်းခင်အရေးယူဆောင်ရွက်ဖို့လည်းပုံပြီးအရေးကြီးလာပါတယ်အမေရိကန်ဥဆောင်ပြီးလေကြောင်းကနေစစ်ဆင်ခဲ့တဲ့စက်တင်ဘာလကစလို့စစ်သွေးကြွတွေဟာဒေသခံတွေရဲ့အိမ်တွေခြံတွေထဲပြောင်းရွှေ့ခဲ့ကြတဲ့အတွက်အရက်သားတွေသေဆုံးမှုလည်းရှိခဲ့ပါတယ်သူတို့ထိန်းချုပ်ရနေမြေမှာလူသားချင်းစာနာတဲ့အကူအညီတွေမပေးနိုင်အောင်လည်းပိတ်ဆို့ထားပါတယ် So it is salutary that we are စာနေရိတ်ခါရှားပါတာငတ်မတားလို့စတဲ့အပိုင်းတွေကိုကျွန်တော်တို့ထောက်ပြနိုင်တာကတန်ဖိုးရှိပါတယ်တကယ်တော့ဒါဟာလူအခွင့်အရေးဥပဒေကိုချိုးဖောက်တဲ့တရားမဝင်လုပ်ရက်တွေပါဆီးရီးယားအစိုးရနဲ့အတိုက်ခံချာဖြစ်နေတဲ့ပြည်ရင်းစစ်ကြောင့်ထွက်ပြေးနေရတဲ့ဒုက္ခသည်တွေကိုကုလသမဂ္ဂဒုက္ခသည်အေဂျင်စီကအကူအညီတွေပေးနေပေမဲ့လို့အကြမ်းဖက်မှုတွေကြီးထွားလာရတာကဒုက္ခသည်အရေးအတွက်ပိုတိုးလာတဲ့အတွက်ရန်ပုံငွေတွေလည်းလျော့နေလာနေတာပါIt's an extreme situation. Last year we saw children freezing. အသေးအံချီနေရောက်နေပါပြီ။မနစ်တုန်းကဆီးရီးယားမှာကလေးတွေအေးခဲ့ပြီးတေကုန်ကြတာတွေ့ရပါတယ်။ဒီနှစ်လည်းငွေကြေးကန့်သတ်ချက်တွေကြောင့်ဦးစားပေးလို့ရပါတယ်။ဒါကကျွန်တော်တို့လက်လန်းမိတဲ့သူတွေပါ။တခြားလူတွေအတွက်အခြေအနေကတိထက်ပိုကျန်းတက်ပါတယ်။အဖွဲ့ဝင်58နိုင်ငံပါဝင်တဲ့ကုလသမဂ္ဂလူ့အခွင့်အရေးကောင်စီကတော့ဆီးရီးယားကနိုင်ငံတကာလူ့အခွင့်အရေးဥပဒေတွေချိုးဖောက်မှုဆွဆွဲချက်တွေကိုစုံစမ်းစစ်ဆေးဖို့ကျူးလွန်သူတွေကိုလည်းအရေးယူနိုင်အောင်ဖြစ်နိုင်ရင်ဖော်ထုတ်ပေးဖို့2011ခုနှစ်မတ်လကတည်းကအဆုံးဖြတ်ထားတာပါအခုစီရင်ခံစာကိုတော့ကိုယ်တိုင်ခံခဲ့ရသူတွေနဲ့မျက်မြင်တွေ့ခဲ့သူလူပေါင်း300ကျော်ကိုမေးမြန်းပြီးတော့ပြုစုထားတာဖြစ်ပါတယ်ဆီးရီးယားနဲ့အီရန်နိုင်ငံတွေကထွက်ပြေးလာတဲ့ဒုက္ခသည်တွေရဲ့အခြေအနေဟာအထူးပဲစိုးရိမ်ရတဲ့အနေအထားမှာရှိပြီးသူတို့ကိုအရေးပေါ်အကူအညီပေးဖို့အမေရိကန်ဒေါ်လာ58သန်းလိုအပ်နေတဲ့အကြောင်းကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးအန်တိုနီယိုဂူတရက်စ်ကတနင်္လာနေ့ကရိုက်တာသတင်းဌာနကိုပြောပါတယ်။ဆီးရီးယားဒုက္ခသည်အရေးနဲ့ဆက်ဆက်ပြီးမြန်မာနိုင်ငံရခိုင်ပြည်နယ်အတွင်းကမွတ်စလင်လူနည်းစုတွေအပေါ်နိုင်ငံသားအဖြစ်တိမှတ်ပြုရေးကိစ္စကိုလည်းသူကထည့်သွင်းပြောဆိုသွားပါတယ်။အပြည့်စုံကိုတော့ကိုအောင်ကဆက်ပြီးတင်ပြပါမယ်ခင်ဗျာ။ဆောင်းရာသီတဘာဝဘေးရန်ကိုဆီးရီးယားနဲ့အီရတ်နိုင်ငံကဒုက္ခသည်တွေရင်ဆိုင်နေရတဲ့အကြောင်းကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးအန်တိုနီယိုဂူတရက်စ်ကတနင်္လာနေ့မှာပြောကြားလိုက်ပါတယ်။ဒီဒုက္ခသည်တွေကိုကူညီနိုင်မှုအတွက်ရန်ပုံငွေလိုအပ်မှုတွေလည်းရှိနေတာပါ။ Winter in that area as အဲ့ဒီဒေသတွေမှာနှင်းလဲကျသလိုမိုးလဲရွာပါတယ်။အပူချိန်ကမညီမျှပါဘူး။ဒီလိုအခြေအနေအောက်မှာလူတွေအသက်သာဆုံးနေထိုင်နိုင်အောင်ဆောင်ရွက်ဖို့ဟာစိန်ခေါ်မှုတစ်ရပ်ဖြစ်နေပါတယ်။ဒီဒေသကလူတွေကိုကူညီဖို့ရန်ပုံငွေဒေါ်လာ58သန်းလောက်လိုနေတာကိုလည်းဟိုတရောကပဲကျွန်တော်ပြောခဲ့ပါတယ်ဆီးရီးယားနဲ့အီရန်နိုင်ငံကပြည်တွင်းစစ်ကြောင်းလက်နက်မနေထိုင်တဲ့လူဦးရေပမာဏရှိတဲ့14သန်းနီးပါးတဲ့ကအတော်များများဟာဒီဆောင်းဥပောက်ရာသီမှာအစားအစာအမိုးကမရှိပဲနေထိုင်နေကြရတယ်လို့ကုလသမဂ္ဂကပြောပါတယ်
လူမျိုးစုချင်းချင်းကြားတိုက်ခိုက်မှု IS အစွန်းရောက်တွေရဲ့မတရားအနိုင်ကျင့်မှုတွေကြောင့်အီရတ်နိုင်ငံကလူပေါင်း2000နီးပါးဆိုရင်လေဒီနှစ်အတွင်းအိုးအိမ်ဆုံးခွာထွက်ပြေးခဲ့ကြရတာပါအကြမ်းဖက်သမားတွေရဲ့စီယုံသိသိမှုတွေကိုရှုံရှားနိုင်မှုဒီဒုက္ခသည်တွေရဲ့အခြေခံလိုအပ်ချက်တွေနဲ့ပတ်သက်ပြီးတော့လေ Mr. Guterres က Desperate people are always အကူအညီမဲ့သူတွေဟာဖိအားပေးစည်းရုံးတင်းသွင်းမှုတွေကြုံလာတဲ့အခါငင်းဆန်မှုမလွယ်ကူပါဘူး။ဒါကြောင့်ဒီဒေတာကိုတည်ငြိမ်အောင်ထိန်းသိမ်းဖို့ဆိုရင်အိုးအိမ်ရွှေပြောင်းအခြေချသူတွေကိုကူညီဖို့ဟာအရေးကြီးပြီးတော့ဒီလူတွေကိုကူညီနေတဲ့တိုင်းပြည်တွေကိုလည်းဝိုင်းပြီးတော့ကူညီဖို့လိုအပ်ပါတယ်။ဆီးရီးယားနိုင်ငံတွင်းကဒုက္ခသည်အများစုဟာလေဘနွန်၊ဂျော်ဒန်၊အီရတ်နဲ့တူရကီနိုင်ငံတွေကိုတွားရောက်ခိုးလုံကြပြီးအခုအခါမှာအဲ့ဒီဒုက္ခသည်တွေအတွက်နေစရာ၊စာတင်ကြောင်း၊အလုပ်အကင်း၊ကျန်းမာရေးဆောင်ရှားမှုနဲ့အစားအစာရေအလုံးလိုအပ်နေတဲ့အကြောင်းကိုလည်း Mr. Guterres ကအခုလိုထောက်ပြပါဗျာ။ If you want these countries to be able to go on ဒီတိုင်းပြည်တွေအနေနဲ့ဒုက္ခသည်တွေကိုဆက်လက်ပြီးတော့လက်ခံထားပေးစေခြင်းနဲ့ဆိုရင်နိုင်ငံတကာရဲ့ကူညီမှုကလည်းအကြီးအကျယ်လိုအပ်ပါတယ်။ဒီလိုအပ်မှုကိုပြည့်မီအောင်လုပ်ဖို့အခုတော့အလှမ်းဝေးနေသေးပါဒုတိယကမ္ဘာစစ်နောက်ပိုင်းကာလကစလို့အခုချိန်အတွင်းဒုက္ခသည်တွေနိုင်ငံရေးခိုလုံခွင့်လျှောက်ထားသူတွေအိုးအိမ်ဆုံးခွာရွှေ့ပြောင်းနေထိုင်ကြသူအရေအတွက်ဟာတကမ္ဘာလုံးမှာတန်90ကျော်ရှိနေပြီလို့ကုလသမဂ္ဂကဆိုပါတယ်ပြည်ပခါတွေကိုနိုင်ငံရေးအရာတွေးဆွန်ဆွေးနွေးအဖြစ်မရှာနိုင်တဲ့အပေါ်လဲစိတ်ပြတ်မိကြောင်း Mr. Guterres ကအခုလိုပြောပါတယ် The solution for this dramatic ဒုတိယကူညီဆောင်ရှောက်ပေးရုံနဲ့တော့ဒီပြဿနာကိုအပြေမရှာနိုင်ပါဘူးတကယ်အဖြေကနိုင်ငံရေးအရာဖြေရှာပါမယ်ဒါပေမဲ့ခေါင်းဆောင်မှုအရေးသွေးကြိုတင်ကာဝယ်မှုနိုင်ငံတကာရဲ့နိုင်ငံရေးအမြင်ပေါ်ကတုံ့ပြန်မှုအဲ့ဒါတွေလိုအပ်နေပါတယ်ကံမကောင်းစွာပဲဒီလိုအပ်နေတဲ့အခြေအနေတွေကလည်းမရရှိတာပါကိုယ်နိုင်ငံမှာနေထိုင်နေသူတွေကိုနိုင်ငံသားတွေလိုဆက်ဆံတဲ့အကြောင်းကိုလည်း Mr. Guterres ကပြောဆိုပါတယ်မြန်မာနိုင်ငံအနောက်ပိုင်းရခိုင်ပြည်နယ်ရင်းကရိန်ဂျာမွတ်စလင်သတန်းကျော်ဟာလူမျိုးရေးခွဲခြားခံရပြီးနိုင်ငံမဲတွေအဖြစ်နဲ့နေနေရတဲ့အခြေအနေကိုလည်းသူကအခုလိုထောက်ပြပါဗျ။ Hope never dies and I think it's ညောင်းလင်းချက်ဆိုတာတော့ဘယ်တော့မှပြောက်ွယ်မသွားပါဘူး။မြန်မာနိုင်ငံရဲ့ပြည်ထနာကိုဖြည့်ရှင်းမှုဟာနိုင်ငံတကာရဲ့တာဝန်ကျွန်တော်တို့ရဲ့တာဝန်လို့ထင်ပါတယ်။ကျွန်တော်ပြောခဲ့သလိုပါပဲမြန်မာနိုင်ငံပြုပြင်ပြောင်းလဲရေးလုပ်ငန်းစဉ်တွေမှာဒီလူသတန်းကျော်ကိုခြံခဲ့လို့မရပါဘူး။ရိုဟင်ဂျာတွေပေါ်ဖိနှိပ်မှုတွေရပ်ပစ်ဖို့လည်းအမေရိကန်သမ္မတအိုဘားမားကနိုဝင်ဘာလ14ရက်နေ့ကတောင်းဆိုခဲ့ပြီးမြန်မာအစိုးရအနေနဲ့မွတ်စလင်လူနည်းစုတွေကိုတန်းတူခွင့်ပြုပေးဖို့ကိုလည်းပြောဆိုခဲ့ပါတယ်ခင်ဗျာ VOA American တန်ရဲ့ Radio နဲ့ရုပ်သံတင်ဆက်မှုတွေကို VOA မြန်မာ Facebook အစာမျက်နှာမှာထပ်ဆင်ဖော်ပြပေးထားပါTwitter စာမျက်နှာမှာတော့ VOA Bemis ဆိုပြီးတော့ချိန်ဆက်လို့ရပါတယ်ရှင် YouTube စာမျက်နှာမှာလည်း VOA ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနိုင်ကြပါတယ်ဒီကနေ့ဂျပန်ကဩစတြေးလျနိုင်ငံ Brisbane မြို့မှာကျင်းပတဲ့စက်မှုထိပ်သီးနိုင်ငံ20 G20 ထိပ်သီးစည်းဝေးပွဲအတွင်းအမေရိကန်သမ္မတဘရာဂိုဘားမားနဲ့ရုရှားသမ္မတဗလာဒီမီယာပူတင်တို့နှစ်ဦးတွေ့ဆုံချိန်မှာကတိကအောက်အဆင်မပြေတာတွေရှိခဲ့ပါတယ်။ကမ္ဘာအရာကြီးနိုင်ငံတွေကခေါင်းဆောင်တွေနဲ့တွေ့ဆုံပွဲတွင်ရုရှားသမ္မတပူတင်ပေါ်ယူကရိန်းအရေးနဲ့ပတ်သက်ပြီးတန်တမန်ရေးရဖိအားပေးတာတွေလည်းရှိခဲ့ပါတယ်။သမ္မတဥဘားမားနဲ့အတူထိပ်သီးစည်းဝေးဘက်ကိုလိုက်ပါသွားတဲ့ VOA သတင်းတော်လူးစ်ရောမီရက်စ်သတင်းပေးပို့ထားတာကိုမန်းရင်ချင်းနိုင်ကပြောပြပါမယ်ခင်ဗျာ။တရုတ်နိုင်ငံဘေကျင်းမြို့တော်မှာကျင်းပခဲ့တဲ့ APEC ထိပ်သီးစည်းဝေးပွဲမှာရုရှားသမ္မတပူတင်ဟာဥရောပတိုက်သားတို့ရဲ့ထုံးစံအရတရုတ်သမ္မတကတော်ကိုတပတ်ခြုံတယ်ခြုံပေးခဲ့တဲ့အပြုအမူဟာနိုင်ငံတကာသတင်းမီဒီယာလောကမှာကြေကြေရိုက်ခဲ့တာပါအလားတူဩစတြေးလျနိုင်ငံ Brisbane မြို့မှာကျင်းပခဲ့တဲ့ဆက်မှုထိပ်သီးနိုင်ငံ20ရဲ့စည်းဝေးပွဲမှာလည်းအမေရိကန်နဲ့ရုရှားသမ္မတနှစ်ဦးအကြီးချင်းဆုံဖို့ရှောင်လွှဲခဲ့တာဟာလည်းသတင်းတစ်ခုဖြစ်ခဲ့ပါတယ်ယူကရိန်းပဋိပက္ခအရေးအဓိကဆွေးနွေးပြခဲ့တဲ့သမ္မတနှစ်ဦးရဲ့15မိနစ်တာတွေ့ဆုံပွဲမှာတအူးနဲ့တအူးမပြုံးမရေပဲနေခဲ့ကြတာပါ။ဒါအပြင်ခေါင်းဆောင်နှစ်ဦးကြားအဆင်မပြေမှုတွေပိုးပြီးဖြစ်စေခဲ့တာကတော့သမ္မတအိုဘားမားဟာ G20 ထိပ်သီးစည်းဝေးပွဲမှာအခွင့်အရေးကိုလက်မလွတ်ပဲရုရှားကိုနောက်ထပ်ပိတ်ဆို့အရေးယူဒဏ်ခတ်ဖို့တိုက်တွန်းသွားခဲ့တာပါ။I would characterize them as ဒီလိုအရေးယူမှုဟာကျွန်တော်တို့ရဲ့လှုပ်ရိုးလှုပ်စဉ်အတိုင်းရဲရဲဝံ့ဝံ့တုံ့ပြန်တာဖြစ်ပါတယ်။ Ancient Australia နိုင်ငံကတော့ရုရှားသမ္မတပူတင်ကိုအခြားနိုင်ငံခေါင်းဆောင်တွေလိုပဲနွေနွေထွေထွေကြိုဆိုခဲ့တယ်လို့ဌာနေကိုလာလာဝက်ဝင်နဲ့သမ္မတပူတင်ကိုပေးပြီးထွေးပိုက်စေခဲ့တာပါ။ဒါပေမဲ့လည်းဩစတြေးလျနိုင်ငံသား28ယောက်အပါအဝင်ခီးသည်နဲ့လေရင်အမှုတန်းစုစုပေါင်း298ဦးသေဆုံးခဲ့ရတဲ့မလေးရှားလေကြောင်း Line 17ပြတ်ကျစေခဲ့တဲ့ပစ်ခတ်မှုအတွက်
ရုရှားနိုင်ငံကိုဆက်ဆွဲထားတာကိုတော့ဩစတြေးလျနိုင်ငံကမမေ့ပြောက်ခဲ့ပါဘူး။သမ္မတအိုဘားမားကလည်းဂျပန်နဲ့ဩစတြေးလျနိုင်ငံခေါင်းဆောင်တွေနဲ့ပူးတက်ပြီးယူကရိန်းမှာရုရှားရဲ့ကျူးကျော်မှုတွေကိုဆန့်ကျင်ပြောဆိုခဲ့တဲ့အပြင်မလေးရှားလေရင်အပြစ်ခံရမှုအတွက်တရားမျှတမှုရဖို့တောင်းဆိုခဲ့ပါတယ်။ကနေဒါဝန်ကြီးချုပ်စတက်ဖင်ဟာပါကလည်းမစ္စတာပူတင်ကိုလက်ဆွဲနှုတ်ဆက်ခဲ့ပေမဲ့ယူကရိန်းဒေသကရုရှားထွက်သွားဖို့လိုတယ်လို့ပြောကြားခဲ့ပါတယ်။သမ္မတအိုဘားမားကလည်း My communication to him was no ကျွန်တော်နဲ့သူနဲ့ဆက်ဆံရေးမှာရှစ်တမျိုးနောက်တမျိုးမရှိပါဘူး။အများရှိမှပြောခဲ့သလိုတီးတန့်တွေ့တော့လဲယူကရိန်းပြဿနာကိုအဓိကထားပြီးတော့ပြောတာပါ။ရုရှားအနေနဲ့ကွဲပြားတဲ့လမ်းကြောင်းတွေကိုရွေးချယ်ဖို့အခွင့်အလမ်းတွေရှိနေတယ်လို့ပြောခဲ့ပါတယ်။ Brisbane မှာတက်ခင်းတဲ့တနင်္ဂနွေနေ့လယ်စာစားပွဲပြီးဆုံးတဲ့အထိအခြားနိုင်ငံခေါင်းဆောင်တွေနေခဲ့ကြပေမဲ့ရုရှားသမ္မတပူတင်ကတော့အစောဆုံးပြန်သွားခဲ့ပါရဲ့ရှင်မြန်မာနိုင်ငံအတွင်းမှာကဘာအလှမွေးတန်းဝင်တဲ့ငါးမျိုးပေါင်း100ကျော်ရှိနေပေမဲ့တချို့တိုင်းရင်းငါးမျိုးတွေဟာမျိုးတုံးလူနေပါဖြစ်နေတဲ့အတွက်ငါးမျိုးစည်းတွေကိုထိန်းသိမ်းဖို့နဲ့နိုင်ငံတကာဈေးကွက်ဝင်လာအောင်လုပ်ဖို့လိုတဲ့အကြောင်းကျွမ်းကျင်သူတွေကထောက်ပြပြောဆိုကြပါတယ်မြမအလှငါးဈေးကွက်ဖွင့်ပြရေးကိုဝါသနာရှင်တွေလောက်နဲ့လုပ်လို့မရပဲအစိုးရရဲ့ပံ့ပိုးမှုလိုတယ်လို့လည်းပြောဆိုနေကြတဲ့အကြောင်းမြမခသတင်းအေဂျင်စီကကိုကောင်းမြတ်ဖြိုးကတင်ပြထားပါတယ်ခင်ဗျာနိုင်ငံကုမ္ပဏီတွေဟာမြမတိုင်းရင်အလှ၅မျိုးတွေနဲ့နိုင်ငံတကာပြိုင်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ပြီးနှစ်တိုင်းစူးရနေကြပြီမြမလုပ်ငန်းရှင်တွေအနေနဲ့အခုချိန်ဒီဝင်ရောက်ရှင်ပြိုင်နိုင်ခြင်းမရှိသေးဘူးလို့အလှမွေးငါးလုပ်ငန်းရှင်တွေကပြောပါတယ်ကမ္ဘာအလှမွေးငါးတန်းဝင်တဲ့၅မျိုးပေါင်း100ကျော်မြမနိုင်ငံမှာရှိနေပြီမြေတချို့တိုင်းရင်၅မျိုးတွေဟာမျိုးတုံးလူနေပါဖြစ်နေတာကြောင့်၅မျိုးစိတ်တွေထိမ့်သိမ့်မှုဈေးကွက်ဝင်လာဖို့ကုညီဆောင်ရွက်တည်နေပြီလို့မြန်မာနိုင်ငံငါးအလှမွေးလုပ်ငန်းရှင်များအသင်းအမှုဆောင်ဦးထွန်းထွန်းမြင့်ကဆိုပါတယ်တိုင်းရင်အလှငါးနေနဲ့တိုင်းဟိုနိုင်ငံတကာမှာတော့ပြိုင်တဲ့ခါမှာလဲစုဦးနေနဲ့၄၅၆မျိုးရောက်ခဲ့တယ်နှစ်တိုင်းနဲ့နှစ်တိုင်းနီးပါးပေါ့ဒါပေမဲ့၄၅၆မျိုးရောက်ခဲ့ပြီမြန်မာနိုင်ငံငါးပြီမြန်မာတိုင်းရင်သားတွေမြန်မာလူမျိုးတွေကတော့ပြတာပေါ့မြန်မာကနေမှာပို့ရငါးကိုနိုင်ငံခြားကုမ္ပဏီကပြပြီးစုဦးယူသွားတာအဲ့လိုလဲဦးကရင်းနာတယ်အလှမွေးငါးမျိုးအဖြစ်စင်းဝင်တဲ့မြန်မာတိုင်းရင်ငါးမျိုးပေါင်း100ကျော်မှာ20ကျော်လောက်သာနိုင်ငံတကာအလှမွေးငါးစည်းကမှာရှိနေပြီအတော်များများကတော့မျိုးပြုတ်လူနေပါအနေနဲ့ကြုံရပြီလို့ဦးထွန်းမြင့်ကဆိုပါတယ်ဒီကြဆင်းမှုရတော့တော့ကောင်နောက်ပြီးဘက်ထရီရှော့တိုက်ပြီးငါးခန်းနဲ့အတွက်ကြောင်းကြောင်းတော့ကောင်ဦးတို့ဒီတန်မိုးဒေသမှာတော့စားသုံးပြတာပေါ့လေဒါပေမဲ့တကယ်တမ်းကျနိုင်ငံတကာမှာဈေးကွက်ဝင်နေငါးတွေဒီမြမတန်မိုးရှိတဲ့အလှမွေးငါးတွေကအဖြစ်ဖြစ်နဲ့တိမ်ကောပြောက်ပြောက်သွားတယ်လက်ရှိချိန်မှာကမ္ဘာငါးစည်းကွက်ဝင်နေတဲ့မြမတိုင်းရင်ငါးမျိုးစိတ်တွေဖြစ်တဲ့ရှမ်းပြည်နယ်က Galaxy ငါးမျိုးစိတ်မြေမျိုးကငခုံးမငတငယ်ကျေပြောက်ငမွေချကချင်းပြည်နယ်မှာတွေ့ရတဲ့ grow light မွန်ပြည်နယ်ကကိုပူရာဗိုရီးယားရခိုင်ပြည်နယ်ကရေချိုကျောင်းတွေမှာတွေ့ရတဲ့ငရမ်းပြောက်ငကက်ကြီးတို့ပါဆိုရင်ပြောက်ွယ်လူနေပါဖြစ်နေပြီလို့သိရပါတယ်။ဦးနောက်ဆုံးမိဟိုလွယ်ကူပြောမယ်ဆိုရင်အားလုံးပြောနေကြငစင်ရိုင်းငစင်ရိုင်းလုံဟာမျိုးပါ။တကယ်တော့ကမ္ဘာမှာအလှမွေးကစင်းဝင်ဒီမှာစားနေ6နေမျိုးနေမှာအများကြီးရှိသေးတယ်ဒီလိုငါးမျိုးစိတ်တွေပြောက်ွယ်လာတာကြောင့်မြန်မာတိုင်းရင်အလှငါးတွေကိုနိုင်ငံခြားတင်ပို့နေတဲ့ဈေးကွက်ဟာ2000-2009နောက်ပိုင်းမှာနေပါပြီးမြန်မာအလှငါးဈေးကွက်ဖွံ့ဖြိုးရေးကိုဝါသနာရှင်တွေစီးပွားရေးလုပ်ငန်းရှင်တွေနဲ့လည်းလောက်နဲ့လုပ်နေလို့မရတော့ပဲငါးလုပ်ငန်းဝန်ကြီးဌာနလိုအစိုးရဘက်ကပံ့ပိုးမှုလိုအပ်နေတယ်လို့ဦးထွန်းထွန်းမြင့်ကဆိုပါတယ်မြန်မာတိုင်းရင်အလှငါးတွေအလုံးကစင်ကာပူတို့ထိုင်းတို့ကတဆင့်ဝယ်ပြီးတော့အများပြင်းစင်ကာပူပေါ့လေဝယ်ပြီးတော့ငကဘာကိုဖျက်နေတာဗမာနိုင်ငံနဲ့စင်ကာပူနိုင်ငံမျိုးစင်ကာပူလိုဖြစ်ဖို့မလေးရှားလိုဖြစ်ဖို့ဆိုတာအများကြီးလိုသေးတယ်အခြေခံချက်တွေကဘာလဲဆိုတော့ဒီအသိပညာဖွံ့ဖြိုးမှုထိန်းသိမ်းမှုတစ်ပိုင်းနောက်သုတေသနလုပ်ဖို့တစ်ပိုင်းနောက်ဈေးကွက်စီးပွားရေးဖွံ့ဖြိုးမှုကတစ်ပိုင်းအဲ့တော့အဲ့ဒီအခြေခံတွေအားလုံးကိုမတည်ဆောက်ခွင့်နဲ့တော့လုံးဝလုပ်လို့မရဘူးမြမတိုင်းရင်အလောက်မင်းကားတွေအားလုံးကကုလိုကဘာမှာအတန်တင့်ကျယ်ပြန့်နေရဲဆိုတာလေဒီဝါနနာရှင်အုတ်စုနဲ့စီးပွားရေးလုပ်ငန်းရှင်တစုပေါင်းပြီးမှကုလိုဖြစ်ပေါ်လာတာမှန်တကယ်တကယ်တမ်းလုပ်တင်တာကသင်္ဘောကငါးလုပ်ငန်းဝန်ကြီးဌာနအနေမှာမိဒနာနေနဲ့တီချာတတ်တတ်တတ်မှတ်ကလေးကိုလုတ်ခဲ့မယ်ဆိုရင်တော့တကယ်တိုးတက်လာလိမ့်မယ်။ဘူးအခြေအနေတဲ့အဆင့်နောက်မြင့်လာလိမ့်မယ်။လက်ရှိမှာတော့အလောက်မွေးငါပြည်ရင်းစေခွက်အခြေအနေကလွန်ခဲ့တဲ့စနစ်ကတက်ဆက်ရင်စားမှုပိုလာပြီးအလောက်မွေးငါကန်တဲ့အလှဆင်ပစ္စည်းတွေကိုပြည်ရင်းမှာတော့ထုတ်လုပ်ရောင်းချလာနေပြီလို့အလောက်မွေးငါဆိုင်မှာရှိသူကပြောပါတယ်။ဒီလိုဟာလို့တော့အခက်အခဲတွေရှိပါတယ်။အိုးအရင်တော့ဟိုဒီလိုခင်မစားခင်တော့နိုင်ငံခြားပုံတွေဝင်လာတယ်ဗောနော်။နိုင်ငံခြားပုံတွေကလည်းအဲတိမ်ပိုင်းနေရတဲ့ခါကျတော့ဒီလိုမျိုးဖြစ်ပြီးတော့မှအနာဂတ်ရေးပုံစံကိုဆက်နဲ့ပြန်ပြီးတော့မှရေတန့်ပေးတာပေါ့ရေမလဲရတဲ့ဒီ WhatsApp အဖုံးနဲ့ကန်နေအဲတော့တပွဲနေဒီလိုမျိုးရေတကုန်နေပေါ့နော်ဒီငါးကောင်တသိန်းလောက်နဲ့ရအောင်လို့ဆိုပေါ်တဲ့ခါမှာသူတို့လိုညီပါလောက်ထိရအောင်လို့ဒီပြည်တွင်းကရှိတဲ့ပစ္စည်းနဲ့ပဲအဲ့လိုပေါ့နော်အဲ့လိုကြံဖန်ပြီးတော့လုပ်ခဲ့တာပေါ့နော်ဝါသနာလဲပါတဲ့ခါကျတော့သူ့ဘာနဲ့သူတော့ကြီးထိမဖြစ်ပြင်မဲ့လေအဲနောက်ဆုံးသူတို့လိုညီပါလောက်ထိတော့ဒီမြန်မာနိုင်ငံဖြစ်ပါတယ်မြမအလှမွေးငါးရည်နဲ့ပြပစီဘက်ကိုရနိုင်ဖို့
ငါမျိုးစိတ်တွေထိန်းသိမ်းမှုအတွက်အထောက်အပံ့ပေးမယ့်အဖွဲ့အစည်းတွေလိုနေပြီလို့လည်းဦးထွန်းထွန်းမြင့်ကဆိုပါတယ်။မြန်မာအရင်ချင်းထိုင်းနိုင်ငံမှာဆိုရင်နိုင်ငံတကာကထုတ်ဝေတဲ့စာအုပ်တွေကိုဘာသာပြန်ပြီးအောက်ခြေလူတန်းစားအထိရောက်အောင်ဖြန့်ဝေတာမျိုးအပါအဝင်အသိပညာပေးလုပ်ငန်းတွေလှုပ်ဆောင်ပေးနေတာကြောင့်ဝါသနာပါတဲ့သူတွေကိုယ်တိုင်စီးပွားဖြစ်လှုပ်လာနိုင်တာကိုအတူယူပြီးမြန်မာငါးလုပ်ငန်းဦးစီးအနေနဲ့လည်းတတောင့်တနေရာကနေဆောင်ရွက်ပေးတင်ပြီလို့အလားမွေးငါးစီးပွားရေးနဲ့ပတ်သက်သူတွေကအကြံပြုလိုက်ကြပါတယ်။ကျွန်တော်ကောင်းမြတ်ဖြူပါမြန်မာခကနေ view အတွက်သတင်းပေးပို့လိုက်တာပါတောင်ကိုရီးယားနိုင်ငံမှာနေဆင်ကျင်းပတဲ့မိဘုံပွဲတော်အဖြစ်ဒီနေ့မှာတော့ရောင်စုံမိဘုံအလုံး2သိန်းလောက်ထွန်းချင်ပြတာပါတယ်ကိုရီးယားဘာသာနဲ့ဟန်ဂျီလို့ခေါ်တဲ့ရိုးရာလက်လုပ်မိဘုံပွဲတော်ပထမဆုံးနေ့မှာပဲလူပေါင်းထောင်နဲ့ချီပြီးတော့ကြည်ကြပါတယ်ကိုရီးယားယာဇဝင်တွေကလို့ရိုးရာဝတ်စားနဲ့လူပုံကြီးတွေဒဏ္ဍာရီဆန်ဆန်ငကားလေကြီးတွေလို့အစင်လာအယုတ်တွေတာမကခရစ်မတ်တစ်ပင်လို့ခစ်ပေါ်ဒီဇိုင်းတွေနဲ့ဖန်တီးထားတဲ့အေယာမမိဘုံကြီးတွေကိုခင်းကျင်းပြတာထားတဲ့ပွဲတော်ကတော့နိုဝင်ဘာလစမှာပဲစပြီးကျင်းပပါတယ်တောင်ကိုရီးယားမှာရေပန်းစားတဲ့ကာတွန်းပြုတ်ဆောင်ရုပ်ပုံတွေဟန်ဂူးလို့ခေါ်တဲ့ကိုရီးယားအခမ်းအနားနဲ့ပုံဖော်ထားတဲ့မိဘုံရောင်စုံတွေကိုလည်းထွန်းကြည့်ထားပါတယ်။နှစ်စဉ်လူနှစ်တန်းခွဲလောက်လက်ပတ်လေးရှိတဲ့မိဘုံပွဲတော်ကိုတော့2009ခုနှစ်ကတည်းကတောင်ကိုရီးယားခီးသောဝန်ကြီးဌာနကစီစဉ်ကျင်းပတာပါ။ကမ္ဘာယဉ်ကျေးမှုအမွေအနှစ်တောက်ပြောင်တဲ့ဆိုးမြို့တော်လို့အမည်ပေးထားတဲ့ပွဲတော်ကိုနိုဝင်ဘာလနှောင်းပိုင်းအထိပြသသွားမှာပါခင်ဗျာ။ဒီနေ့ညနေအတွက်သတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်အမေရိကန်နိုင်ငံသားရေးဌာနရဲ့လျှို့ဝှက်မဟုတ်တဲ့ email စနစ်ကိုမကြသေးခင်သတင်းပတ်တွေအတွင်းချိုးဖောက်ခံရပေမဲ့လျှို့ဝှက် email စနစ်ကိုတော့ထိခိုက်မှုမရှိဘူးလို့နိုင်ငံသားရေးဌာနသတင်းပြန်ကြားရေးအရာရှိ Jeff Rocky ကတင်းလာနေမှာပြောပါတယ်ချိုးဖောက်ခံရတဲ့ email စနစ်ကိုလုံခြုံရေးပို့တိုးတက်အောင်လုပ်ဖို့ပိတ်ထားလိုက်ပေမဲ့မကြခင်မှာပြန်အသုံးပြုလို့ရဖို့ခံမှန်းထားတယ်လို့လည်းဆိုပါတယ်သမရအင်ပြူတော်က email စနစ်ကိုချိုးဖောက်ခံရတဲ့အချိန်ကာလလောက်အတွင်းမှာပဲနိုင်ငံသားရေးဌာနရဲ့ email စနစ်ကိုတိုက်ခိုက်ခံရတာပါဟောင်ကောင်မှာဆန္ဒပြနေသူတွေစက်တင်ဘာလကတည်းကနေရာယူထားတဲ့နေရာတစ်ခုရဲ့ဒစီတစ်ပိုင်းကိုအာဏာပိုင်တွေကစပြီးရှင်းလင်းပါတယ်။စီးပွားရေးဗဟိုဒိသကအစိုးရရုံးချုပ်အနားအက်ဒမရယ်တီရက်မှာလမ်းပေါ်ကဒါစီတွေကိုတာဝန်ရှိသူတွေကဒီကနေ့အစောပိုင်းမှာရှင်းလင်းတာတွေ့ရပါတယ်။ဆန္ဒပြသူတွေဘက်ကတာစီဟန်ထားတာမရှိပဲတချို့ကသူတို့ရဲ့တဲတွေပစ္စည်းတွေကိုယူပြီးရတက်ဖွဲ့ခြံသွားတဲ့အနားကနေရာတစ်ခုစီရွှေ့သွားကြပါတယ်။အခုနေရာနဲ့အက်ဒမရယ်တီရက်စိတ်ကန်းတဲ့တစ်ဖက်မွန်ခော့ခရိုင်နေရာတွေကိုရှင်းလင်းဖို့ဟောင်ကောင်တရားရုံးတစ်ခုကပြီးခဲ့တဲ့သတင်းပတ်မှာဆန္ဒပြသူတွေကိုအမိန့်ထုတ်ထားတာပါအမျိုးသားပညာရေးဥပဒေပြင်ဆင်ရေးကိစ္စအလွတ်တော်ကိုပြန်တင်သွင်းပြီးမှပြင်လို့ရမှာဖြစ်တယ်လို့အချိန်ယူရေးဆွဲထားတဲ့ဥပဒေဖြစ်ပါတယ်လို့ပညာရေးမြင့်တင်မှုအကောင့်ထယ်ဖော်ရေးကော်မတီတာဝန်ရှိသူတူကပြောပါတယ်သူတို့တွေအားလုံးရေးဆွဲထားတဲ့ဒီအမျိုးသားပညာရေးဥပဒေမှာကျောင်းသားတွေစန့်ကျင်တဲ့ဘိုးချိုးကင်မှုစနစ်ဆိုတာမျိုးနဲ့ထိန်းချုပ်မထားဘူးလို့လည်းပြောပါတယ်ဥပဒေကိုပြင်ဆင်ပေးဖို့တောင်းဆိုနေတဲ့ဆန္ဒပြကျောင်းသူကျောင်းသားတွေကတော့အစိုးရအနေနဲ့ရပ်ပေါင်း60တွင်ဥပဒေကိုပြင်မပေးဘူးဆိုရင်နိုင်ငံလုံးဆိုင်ရာဆန္ဒပြတောင်းဆိုပွဲတွေလုပ်သွားမယ်လို့ပြီးခဲ့တဲ့၄ရက်ကြာဆန္ဒပြပွဲနောက်ဆုံးနေ့တနင်္လာနေ့မှာပဲပြောထားပါဗျ။အိန္ဒိယနဲ့ဩစတြေးလျနိုင်ငံကြားလူကြိုရင်းနဲ့စီးပွားရေးဆိုင်ရာဆက်ဆံရေးတွေရေးကြီးပုံကိုဩစတြေးလျလွှတ်တော်မှာတမန်ဝင်ပြောကြားတဲ့မင်းကွန်းနဲ့အိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီကထည့်သွင်းပြောကြားသွားပါဗျ။ဒေသတွင်းငင်းကြိုင်းနဲ့တည်ငြိမ်ရေးအကြမ်းဖက်ဝါဒတိုက်ဖျက်ရေးတွေအတွက်နိုင်ငံဆက်ဆံရေးရေးကြီးတယ်ဆိုတာကိုကမ်ဘရာမြို့တော်လွှတ်တော်မှာမစ္စတာမိုဒီကအထူးပြောဆိုပါဗျ။သူနိုင်ငံလူရည်တန်ပေါင်း 1,200 ကျော်လို့ကြော်ဝချမ်းသာရေးသူ့ရဲ့ဂျိုးပန်းအားထုတ်မှုတွေဟာအစိုးရဝါဒကြောင့်ထိခိုက်ပျက်စီးနိုင်ပြီးလူညိုရေးဆိုင်ရာကိစ္စရပ်တွေမှာအိန္ဒိယနိုင်ငံနဲ့အတူလက်တွဲလှုပ်ဆောင်သွားဖို့ဩစတြေးလျနိုင်ငံကိုအိန္ဒိယဝန်ကြီးချုပ်ကတိုက်တွန်းသွားပါတယ်။ပြည်ထိုင်တဲ့နယ်သာလန်နိုင်ငံတွေမှာကြက်ငှက်တုတ်ကွေးရောဂါနောက်ထပ်ဖြစ်ပွားတာတွေရှိပြီးတဲ့နောက်ရောဂါမပြန့်ပွားအောင်ထိန်းချုပ်ဖို့အတွက်ကြိုတင်ကာကွယ်ရေးလှုပ်ဆောင်ချက်တွေကိုဥရောပကော်မရှင်ကချမှတ်လိုက်ပါတယ်။လှုပ်ဆောင်ချက်တွေထဲမှာရောဂါကူးစက်ခံထားရတဲ့တိရစ္ဆာန်တွေအကုန်လုံးကိုတတ်တာရောဂါဖြစ်နေတဲ့ဒေသတွေကကြက်ငှက်မွေးမြူရေထုတ်ကုန်တွေရောင်းချတာပိတ်ပင်ကန့်သတ်တာတွေပါဝင်ပါတယ်။အင်မတန်ကိုကူးစက်လွယ်တဲ့ H5N8 အမျိုးအစားကြက်ငှက်တူကွေးရောဂါကိုနယ်သာလန်နိုင်ငံကမွေးမြူရေခြံတစ်ခုမှာတွေ့ထားရတယ်လို့နယ်သာလန်အစိုးရကပြောပြီးတဲ့နောက်အခုလိုအရေးယူလှုပ်ဆောင်ချက်တွေချမှတ်တာပါခင်ဗျာ။ဒီကနေ့ညနေအတွက် VOE TV သတင်းတော်အစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာ။ကျွန်တော်တို့ VOE TV အစီအစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်သစ်ကိုဓာတ်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့အစီအစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်။VOE TV သတင်းတော်အစီအစဉ်ကိုကြည့်ရှုတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေခင်ဗျာ။